ဟယ်လိုအားလုံးပဲမင်္ဂလာဗျကျွန်တော် HK ရေးကနေပြီးတော့ကျေးဇူးလိုက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ကတော့အခုကျွန်တော်ဗီဒီယိုပတ်ဝန်းတင်ထားရပါတော့အဲ့ကျွန်တော်တို့ဒီဗီဒီယိုပတ်ဝန်းမှာကကျွန်တော်လက်ဆင့်34မှာအဲ့ကျွန်တော်ဒီပုံတွေကိုစပြီးတော့ရေးဆွဲရအောင်ပုံတွေရပြီထက်မှဆိုတော့ကျွန်တော်ဒီရှေ့မှာလည်းပြောထားတယ်ဟိုပုံတွေဆိုပြီးကျွန်တော်ဒီ post rate ပုံမဟုတ်ဘူးပေါ့နော်ကျွန်တော်ဒီ stay like ကိုမှဒီ found တွေပေါ့နော်ဒါတွေကိုစပြီးတော့ရေးဆွဲအောင်ဖြစ်ပါတယ်အဲ့ကျွန်တော်ဒီ found တွေကိုမရေးဆက်ခင်မှာကျွန်တော်ဒီဒါ founder တင်မဟုတ်ဘူးဗျာကျွန်တော်ဒီနောက်ပိုင်းpost rate တွေအတွက်ကောပေါ့ပြီးတော့နောက်တစ်ခုကကျွန်တော်ဒီအများကြီးပဲဗျာကျွန်တော်ဒီပုံတိုင်းခဲပြင်းနဲ့ဆွဲလို့ရတဲ့ပုံတိုင်းအတွက်ကိုကျွန်တော်ဒီမှာအဲ့တော့တည်ထားမဲ့ချက်တွေကိုပြပြနေတာပေါ့နော်အဲ့ကျွန်တော်ဒီ video part 1ကတော့ကျွန်တော်တင်ထားပြီးအဲ့တော့ video part 1ကိုမကြည့်ရသေးဘူးဆိုရင်တော့ကျွန်တော်ဒီ description မှာလည်း link ထည့်ပေးထားတယ်အဲ့တော့ကျွန်တော်အခုပြထားတဲ့ဒီ video thumbnail ပေါ့နော်ကျွန်တော်ဒီမှာသွားပြီးတော့ကျွန်တော် video part 1ကိုအရင်ဆုံးသွားကြည့်လိုက်ပါအဲ့တော့ part 1ကိုကြည့်ပြီးသွားပြီးဆွဲလို့ရတာကျွန်တော်ဒီအခု part 2မှာကနည်းနည်းအရေးကြီးတဲ့ part 1ထပ်ပို့ပြီးတော့တည်ရမဲ့ချက်တွေပို့ပြီးတော့အရေးကြီးတဲ့ချက်တွေကိုကျွန်တော်ဒီမှာရှင်းပြမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးကိုစောင့်အောင်လာကြည့်ဖို့အတွက်ဖိတ်ခေါ်ပါတယ်โอเคကျွန်တော်ဒီ part 1မှာကကျွန်တော်ဒီမှာအဲ့တော့ highlight တို့ mid tone တို့ကျွန်တော်ဒီ refresh highlight တို့ကျွန်တော်ဓာတ်တွေကိုကျွန်တော်ရှင်းပြခဲ့ပါတော့။ Okay ကျွန်တော်ဒီ part 2မှာကကျွန်တော်ဘာအကြောင်းကိုအများဆုံးပြောမယ်ဆိုရင်အဲ့ကျွန်တော်ဒီမှာအရင်ဆုံးမှာအဲ့တော့ပုံတွေကိုကျွန်တော်ဘယ်လိုမျိုးရွေးချယ်ရမလဲ။အဲ့ဒါကိုပြောပြပါမယ်။ပြီးတော့နောက်တစ်ခုကကျွန်တော်ဒီပုံတွေရွေးချယ်ပြီးတဲ့အခါမှာကျွန်တော်ဒီဘယ်လိုမျိုးကျွန်တော်လေ့ကျင့်ပေးရမလဲ။အဲ့ပုံတွေကိုကျွန်တော်ဒီ sound size နဲ့ quality ဖြစ်အောင်ကျွန်တော်ဘယ်လိုမျိုး crop ရမလဲဆိုတာကိုလည်းကျွန်တော်ဒီမှာအများကြီးပြောပြပါမယ်ပေါ့နော်။ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီပုံတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကကိုအားနေတဲ့ဟာအသားတွေကိုကျွန်တော်ဘယ်လိုမျိုးရှာပြီးတော့လေ့ကျင့်မလဲဆိုတာကိုလည်းကျွန်တော်တခါလေးပြောပြပါမယ်။အဲ့ဒါကတော့ကျွန်တော်တို့ဒီ lesson 34မှာစတင်မှာကျွန်တော်ပြောနေရဆိုတာကလေ့ကျင့်34ကျွန်တော်တို့ဒီစပြီးတော့သင်ပြီးဆိုတာနဲ့ကျွန်တော်တို့ကပုံတွေကိုတော့ချက်ဆွဲတော့မှာ။အဲ့ကြရင်တော့ကျွန်တော်နေရတော့ဟိုကတာကြီးတော့ဟိုကသွားပြီးလာပြီးတော့ကျွန်တော်တို့ရှင်းလို့မရဘူး။ကိုယ့်ဘာကိုတော့တိလိမ့်မယ်ပေါ့နော်။ဟောကိုယ်ဘယ်နေရာမှာအားနေတယ်အားတာတယ်ဆိုတော့ကိုယ့်ဘာကိုတိလိမ့်မယ်။အဲ့ဒါကိုမှကိုယ်အားနေတဲ့အားတာတယ်ကိုယ့်ဘာကိုထပ်ပြီးတော့ပုံတွေကိုရှာပြီးတော့လေ့ကျင့်တအောင်ကျွန်တော်ဒီမှာတစ်ခါတည်းထည့်ပြပေးပါမယ်။ဒါကြောင့်မလို့ကျွန်တော်ဒီမှာက lesson 1နဲ့ဆိုင် sorry ခုနကကျွန်တော် video part 1နဲ့ဆိုင်ဒီ video part 2ကနည်းနည်းလေးပို့ပြီးတော့အရေးကြီးရပါတော့ဒါကြောင့်မလို့ကျွန်တော်တို့ဒီချာလေး like ပြီးတော့ကြည့်နေကြပါတယ်နောက်တစ်ခုကကျွန်တော်တို့ video ကြည့်တဲ့ခါမှာလည်းကျွန်တော်ဒီ VPN လေးနဲ့ဖွင့်ပြီးတော့ကြည့်ပေးဖို့တကူကျွန်တော်ဘက်ကနေပြီးတော့တောင်းဆိုပါတယ်ဆိုကျွန်တော်တို့ဒီစလိုက်အောင်ပြောတော့ကျွန်တော်ဒီမှာဆိုရင်တော့ဒါကတော့ကျွန်တော်ဒီ part 1မှာပြောသွားတဲ့အကြောင်းလေးပါနော်โอเคကျွန်တော်ဒီ part 2မှာကျွန်တော်အရင်ဆုံးမှာတော့ပုံတွေနဲ့ပတ်သက်ပြီးကျွန်တော်ဒီဘယ်လိုမျိုးမျိုးစားခွဲမယ်ဆိုတာကိုကျွန်တော်အရင်ဆုံးစပြီးရောရှင်းပြပြပါမယ်အဲကျွန်တော်ဒီပုံတွေမှာဆိုရင်တော့ကျွန်တော်ဒီ3သဘောရပဲကျွန်တော်ဒီ3မှာဆိုရင်ကျွန်တော်ဒီ3ဆင့်ခွဲထားလို့မျိုးပဲကျွန်တော်ပုံတွေမှာလည်းအော်ကျွန်တော်တို့ဒီ3ဆင့်ခွဲလို့ရတယ်။ဒါမှမဟုတ်ကျွန်တော်ပုံဒီမှာကနောက်တစ်ခုကကျွန်တော်ဒီနောက်တစ်ဆင့်ထပ်ပြီးရရှိသေးရပါတော့။အော်ကျွန်တော်ဒါကတော့ကျွန်တော်ပြောရင်းနဲ့ရှင်းပြပြပါမယ်။အဲ့တော့ကျွန်တော်ပထမဦးဆုံးအဆင့်ကတော့ကျွန်တော်ဒီမှာအော်ပုံဒီမှာဆိုရင်ကျွန်တော်ဒီအလင်းများတဲ့ပုံပေါ့နော်။ကျွန်တော်ဒီ highlight များတဲ့ပုံ။အော်ကျွန်တော်အလင်းများတဲ့ပုံ။ပြီးတော့ကျွန်တော်ဒီ height တုံးနေအရင်များတဲ့ပုံ။ဒါဆိုရင်ကျွန်တော်ဒီပုံမျိုးစားကျွန်တော်တစ်မျိုးတည်းမှာခွဲပြီးတော့ထည့်လို့ရပါတော့နံပါတ်1အမျိုးစားတော့ကျွန်တော်ဒီအလင်းရောင်အရင်များတဲ့ပုံပေါ့နော်ဟောဒါဆိုရင်တော့အလင်းရောင်များတဲ့ပုံနံပါတ်1ပေါ့နော်ဟုတ်ကဲ့နောက်တစ်ခုကကျွန်တော်ဒီနံပါတ်2ကကျွန်တော်ဒီအလယ်အလက်တုံးရောင်များတဲ့ပုံအဲ့တော့ mid tone နဲ့ရမ်းများတဲ့ပုံမျိုးပြောချင်တာကအဲ့တော့ကျွန်တော်ဒီ mid tone နဲ့ရမ်းများတဲ့ပုံမှာဆိုရင်လည်းကျွန်တော်တို့ကဒီပုံမျိုးစားနံပါတ်2မှာသွားပြီးတော့ထည့်လို့ရပါတယ်အဲ့တော့ကျွန်တော်ပုံဆွဲတဲ့အခါမှာကိုယ်ဆွဲတဲ့ပုံကြီးလိုက်ကြီးလိုက်ပြီးတော့ကျွန်တော်တို့ကဒီပုံကအလင်းရောင်ရမ်းများနေတာဒါမှမဟုတ်ကျွန်တော်တို့ဒီ mid tone ရမ်းများနေတာပေါ့နော်အဲ့တော့ပုံမျိုးစားတွေအားလုံးမျိုး2မျိုးပြန်ပြီးတော့ခွဲလို့ရတယ်နောက်တစ်ခုကျွန်တော်နံပါတ်3အမျိုးစားတော့ကျွန်တော်ဒီ deck တုံးပေါ့နော်ကျွန်တော်အမှောင်နေရမ်းများတဲ့ပုံပေါ့အဲ့တော့ကျွန်တော်ဒီအမှောင်နေရမ်းများတဲ့ပုံဆိုတော့ကျွန်တော်တို့ကဒီပြောမယ်ဆိုရင်ကျွန်တော်တို့ဒီပုံမှာဆိုရင်အလင်းရောင်ဓာတ်ရိုက်ကြတဲ့နေရာကျွန်တော် highlight တွေရမ်းနေတယ်ပြီးတော့ကျွန်တော်ဒီ mid tone တွေနဲ့ကျွန်တော်တို့ဒီ deck တုံးတွေပဲဒါပေမဲ့ကျွန်တော်ဒီ deck တုံးကအရမ်းများတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတုံးနဲ့တွေအရမ်းများသွားတဲ့ပုံဒါမျိုးဆိုရင်ကျွန်တော်တို့ဒီပုံမျိုးစား3မျိုး3ခုပေါ့နော်အဲ့တော့ကျွန်တော်ဒီအလင်းရောင်များတဲ့ပုံရဲ့အလယ်လက်တုံးများတဲ့ပုံရဲ့ပြီးတော့ကျွန်တော်ဒီ deck တုံးတွေအရမ်းများတဲ့ပုံဒါမျိုးပြန်ပြီးတော့ခွဲလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာဆိုရင်နံပါတ်4ကတော့ကျွန်တော်ဒါကတော့ post rate တွေတက်ပါကြီးရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ post rate တက်ရဲဆိုတာကကျွန်တော်နံပါတ်4ပုံမျိုးစားတော့ကျွန်တော်တို့အလင်းနဲ့အမှောင်နဲ့ကျွန်တော်တုံးရောက်ညီတဲ့ပုံလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်အလင်းနဲ့ပါတယ်ပြီးတော့ deck တုံးနဲ့ပါတယ်ပြီးတော့ကျွန်တော် mid တုံးနဲ့ပါတယ်ပေါ့နော်ဒီပုံပုံထဲမှာကျွန်တော်ဒီဟို3ခုစလုံးကဗျာမျှတယ်ဗျာဘယ်မှာကျွန်တော်တို့များနေရမှမရှိဘူးဘယ်မှာနဲနေရမှမရှိဘူးဒါမျိုးကိုလည်းကျွန်တော်ဒီနံပါတ်4ပုံမျိုးစားမှာအဲ့တော့ထည့်လို့ရပါတယ်အော်ကျွန်တော်ဒီပုံနဲ့ပတ်သက်ပြီးတော့ကတော့ပုံမျိုးစားကျွန်တော်လင်းမျိုးရှိပါတယ်အဲ့တော့နံပါတ်1ကတော့ကျွန်တော်တို့အလင်းများတယ်နံပါတ်2ကကျွန်တော် mid တုံးများတယ်နံပါတ်3ကတက်တုံများတယ်နံပါတ်4ကတော့ကျွန်တော်တို့ဒီတုံးရောင်ညီရဲ့ပုံပေါ့နော်ဒါမျိုးကျွန်တော်တို့ဒီခွဲလို့ရတယ်โอเคကျွန်တော်ဒီမှာအဲ့ပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာအဲ့တော့ sample နမူနာပုံလေးပြပေးပါမယ်အဲ့တော့ကျွန်တော်ဒီပုံတွေအားလုံးကလည်းကျွန်တော်ကိုယ်ခဲရနေပြီးတော့တွားပြီးတော့ရှာတာပေါ့နော်ကျွန်တော်တို့ဒီကျွန်တော်ပြလို့နားလဲပြီးတော့သဘောပေါက်လွယ်မယ်ဆိုတဲ့ထင်တဲ့ပုံတွေကိုကျွန်တော်ရှာပြထားဖြစ်ပါတယ်ဒါကြောင့်မလို့
ဒီပုံထဲမှာကျွန်တော်သုံးထားတဲ့ပုံထဲမှာအဲ့တော့ပုံမှန်ရှင်တွေအဲ့တော့ကိုလည်းကျွန်တော်ဒီကနေပြီးတော့ credit ပေးပါရတယ်။အဲ့တော့ကျွန်တော်ဒီပုံတွေကကျွန်တော်ဆွဲထားမှာမဟုတ်ဘူး။ကိုကေကနေပြီးကျွန်တော်သွားရှာထားပါ။အဲ့တော့ကိုဆွဲထားမဟုတ်တာပဲ။ကိုဆွဲရဆိုပြီးတော့လည်းကျွန်တော်မပြောဘူးပေါ့နော်။အဲ့တော့အကုန်လုံးကတော့ဒီမှာကျွန်တော်ဆွဲရတခုမှမပါဘူး credit ပေးပါရတယ်။အဲ့တော့ကျွန်တော်ကတော့နောက်ပိုင်းမှာကျွန်တော်တင်းတင်းနဲ့ပါဖြည်းဖြည်းချင်းဒီပုံတွေကိုတပုံချင်းပြန်ပြီးတော့အဲ့တော့ဆွဲပြပေးမယ်၊တင်ပြပေးမယ်၊ရှင်းပြပေးပါမယ်။အဲ့တော့ lesson 34ကစမယ်ပေါ့နော်။အဲ့တော့ကျွန်တော်တော့ဘယ်လိုပြောရမလဲ။ဒီ lesson 34ကိုစပြီးတော့တင်ရမယ့်အားကိုဒီနေ့စိတ်လှုပ်ရှားနေပြီပေါ့နော်တင်ရမလား။ဘယ်လိုမျိုး result တွေထွက်လာမလဲပြီးတော့ကျွန်တော်ဒီတင်ပြနေတဲ့တွေမှာကျွန်တော်ရဲ့ channel ကိုဗျာအခုဒီမှာကြည့်နေတဲ့တွေမှာတနေ့ကိုကျွန်တော်ရဲ့ channel မှာအဲ့တော့ကြည့်နေတဲ့လူတွေကထောင်နဲ့ချီပြီးရှိတယ် view ရများတယ်ဗျာအဲ့တော့များတဲ့ခါကျကျွန်တော်တို့ဒီအဲ့ထောင်နဲ့ချီပြီးတော့လူတွေကိုကျွန်တော်အကြောင်းအမားတစ်ခုပါသွားမျိုးပေါ့နော်ကျွန်တော်ကြောင့်တစ်ခုခုမတိလိုက်ရမှာမျိုးအဲ့လိုမျိုးလေကျွန်တော်အရင်ဆိုးတယ်ပေါ့ဒါကြောင့်မလို့ကျွန်တော်ဒီစတင်တဲ့ချိန်မှာကျွန်တော်တေချာလေးတော့ပြင်ဆင်ပြီးတော့ကျွန်တော်တေချာလေးအကောင်းဆုံးဖြစ်အောင်သင်ပေးပါမယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကိုလည်းအဆုံးထိကြည့်ပေးသေးခြင်းနဲ့ဗီဒီယိုလေးကြည့်တဲ့ခါမှာလည်းညညာလေးတလာလေဆိုရင်လည်းဟိုအားရနာပါရယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီညညာလေးတလာလေဆိုရင်လည်း VPN လေးတစ်ချက်ဖွင့်ပြီးတော့ကြည့်ပေးသေးခြင်းပါလေကြောက်ကျွန်တော်အရင်ဆုံးမှာနံပါတ်1ပုံမျိုးစာဖြစ်တဲ့ကျွန်တော်ဒီ like အရင်များတယ်ပေါ့နော်ကျွန်တော်တို့ဒီ highlight တွေရင်များတယ်ပြီးတော့ကျွန်တော်ဒီတုံးရအောင်ကျွန်တော်တို့ဒီ hide တုံးတွေရင်များတဲ့ပုံကိုကျွန်တော်အရင်ဆုံးပြပေးပါမယ်ကျွန်တော်ဒါကတော့ကျွန်တော်ဒီမှာအဲ့တော့နမူနာပါတော့ဟုတ်ကဲ့ကျွန်တော်ဒီပုံမှာဆိုရင်ကျွန်တော်ချက်ကြည့်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာကတော့ကျွန်တော်အဲ့တော့နည်းနည်းလေး point လေးချက်ထောက်ပြပါပေါ့နော်အဲ့တော့နည်းနည်းစိတ်ဝင်စားလေးဖြစ်သွားအောင်ပေါ့ပြန်သွားမယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီမှာဆိုရင်ဗျာကျွန်တော်တို့ကဒီမှာပုံတွေကိုရွေးတဲ့ခါမှာဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ဆွဲတဲ့ခါမှာကျွန်တော်တို့ကအဲ့လိုမျိုး height ကနေပြီးတော့ကျွန်တော်တို့ဒီမှာအဲ့တော့ mix ပြီးတော့ကျွန်တော် duck ပေါ့နော်ကျွန်တော်အဲ့လိုသွားမယ်ပြီးတော့ကျွန်တော်လင်းမောင်ညီတဲ့ပုံတွေတော့သွားမယ်ပေါ့နော်အော်ဒီမှာကကျွန်တော်တို့ဒီသူက form ပေါ်မှာကျွန်တော်သုံးခုဗျာကျွန်တော်ဆက်လုံးရယ်ပြီးတော့ကျွန်တော်တို့ဒီမှာဆက်လုံးရယ်ကျွန်တော်တို့ဒီ cylinder ရယ်ပြီးတော့ကျွန်တော်တို့ဒီကုပါတုံးရယ်ပေါ့နော်ဟောသုံးခုပါတယ်အဲ့တော့ကျွန်တော်ရှေ့ရပြောခဲ့လို့ပေါ့နော်ကျွန်တော်အဓိကအရေးကြီးတဲ့ form ၄မျိုးပေါ့နော်ဆက်လုံးရယ် cylinder ရယ်ကုပါတုံးရယ်ပြီးတော့ကျွန်တော်တို့ pyramid garage ကျုံပေါ့ဒါကတော့ကျွန်တော်တို့ဒီအချုပ်ပုံစံဖြစ်တဲ့အတွက်ကျွန်တော်တို့ဒီတမျိုးလေးပေါင်းရထားပေါ့နော်အော်ဒီ၄မျိုးကတော့ကျွန်တော်တို့ဒီမဖြစ်မနေကိုနည်းနည်းလေးလေ့ကျင့်ပြရမယ်ဒါမျိုးတွေရပြီဆိုတော့မှမျက်နှာပြင်အလုံးဝိုင်းနေအပြားတွေအကုန်လုံးထည့်တတ်ပြီဆိုတော့မှကျွန်တော်တို့ကဒီ portrait ဆွဲတဲ့အခါမှာအရင်ပြအလိုတိတာကြီးမခတ်တော့ပြတိတယ်များအဲ့လိုအခြေခံပိုင်သွားပြီဆိုပြီများအဲ့လိုမျိုးအကောင်လုံးကိုရေးပြလို့ရတယ်ဗျဘယ်ဟာမှမဆိုကျွန်တော်ရေးပြလို့ရတယ်ဒါကြောင့်မလို့ကျွန်တော်အခြေခံတွေအများကြီးဟိုသင်ပေးနေတာပေါ့နော်ဟုတ်ကျွန်တော်ဒီမှာဆိုရင်ဗျာကျွန်တော်တို့ဒီမှာအလင်းကကျွန်တော်တို့ဒီဘက်ကနေပြီးထိုးထား sorry ဒီနားလောက်ကထိုးထားတယ်ပေါ့နော်အလင်းကဒီဘက်ကထိုးထားထိုးတဲ့အခါမှာကျွန်တော်တို့ဒီဒီမှာဆိုကျွန်တော်တို့ဗျာအဲ့တော့ဟိုဟာဒီမှာကျွန်တော်ရှေ့မှာပြောထားတဲ့ပတ်ဝန်းမှာပြောထားတဲ့ကျွန်တော်တို့ဒီ highlight to mid tone တို့ duck tone တို့မှာကျွန်တော်တခါရရှာပြပေးမယ်ဒါပေမဲ့ကျွန်တော်တို့ဒီမှာကအော်နံပါတ်1ပုံမျိုးစာဖြစ်တယ်ကျွန်တော်တို့ဒီအလင်းအောင်ရက်များတယ်ကျွန်တော် highlight တွေဆိုညီမတို့ဒီမှာကြည့်လိုက်ဒီနားတစ်ခုလုံးမှာဆိုကျွန်တော်တို့ highlight တွေသွားရှိနေတယ်ပြီးတော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်တဝက်လောက်ထည့်ကျွန်တော် highlight ကြီးသွားဖြစ်နေရဗျာတို့လည်းများ highlight ကကျွန်တော်တို့မှာ mid tone ကိုသွားရောနေတယ်ဒီမှာဆိုရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် highlight လုံးဝအပြည့်ဒီမှာဆိုရင်ကျွန်တော်ဒါ mid tone ရောင်ဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့မှာ mid tone ရောင်ဖြစ်သွားပြီလုံးဝကျွန်တော်တို့ဒီ deck pack ကိုသွားတဲ့ကောင်ကတော်တော်လေးကိုရှာရပါတော့အဲ့တော့ဒီမှာကကျွန်တော်တို့ပါတဲ့ဟာကကျွန်တော်တို့ဒီမှာအဲ့တော့ဒီသူ့ရဲ့ core share လို့ရှိရတဲ့နေရာဆိုရင်လည်းဒီမှာဆိုရင်ကျွန်တော်တို့ဒီမှာ mid tone ရောင်ပဲတအားကြီးကျွန်တော်တို့ဒီ deck ဖြစ်တဲ့ဘက်ကိုမသွားဘူးပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီမှာဒီကောင်ကျွန်တော် share လို့နဲ့ကျွန်တော်ဒီ cut share လို့ရှိရတဲ့နေရာပါเนาะဒီကောင်နေပေါ့အော်ဒီကောင်နေရတယ်ကျွန်တော်တို့ဒီမှာအဲ့တော့ mid tone ဖြစ်တဲ့ဘက်ကိုပဲသွားရပါတော့ဒါကြောင့်မလို့ကျွန်တော်တို့ဒီပုံကတော့နံပါတ်1ပုံမျိုးစားဖြစ်တဲ့ကျွန်တော်အလင်းအောင်ရမ်းများတဲ့ပုံပေါ့เนาะကျွန်တော်အလင်းအောင်များတဲ့ပုံဆိုကျွန်တော်လွယ်ကူမှတ်ရမယ့်ဟာကကျွန်တော်တို့ဒီ highlight ရမ်းများတဲ့ပုံအဲ့တော့ highlight နဲ့ကျွန်တော်တို့ mid tone နဲ့နှစ်ခုလောက်ဝဲပါတဲ့ပုံပေါ့เนาะအဲ့တော့ duck tone မှာဒီပုံထဲမှာကျွန်တော်တို့မဆိုးလောက်တမ်းပါဆန်ပေါ့နော်ကျွန်တော်ပုံရဲ့တရားခိုင်တော့ဆိုရင်ကျွန်တော်တို့ဒီတမ်းပါဆန်လောက်တောင်းမပါတဲ့ပုံလို့ကျွန်တော်တို့ဒီသတ်မှတ်လို့ရတယ်ပေါ့နော်ဒါဆိုကျွန်တော်တို့ဒီနံပါတ်1ပုံမျိုးစားဖြစ်တဲ့ကျွန်တော်တို့ဒီပုံကိုနားလည်မလို့မျောလင်းပါတယ်အဲ့တော့ပုံမျိုးစားတွေကိုကိုယ်တိုင်ကသိနေမှာဒါမှကျွန်တော်တို့ဒီတုံးတွေကိုပြန်ပြီးတော့ခွဲထားမှာဗျာအဲ့တော့ဒါကြောင့်မလို့ကျွန်တော်ဒီမှာအချိန်အများကြီးပေးပြီးတော့လုပ်ပေးနေတာပေါ့နော်အဲ့တော့ဒီတကယ်တကယ်ကျွန်တော်တို့တည်တည်နဲ့အချက်တွေမလို့ပါအဲ့တော့ဒါတွေကိုတွားပြီးတော့မတီးပဲနဲ့ပုံသွားဆွဲတဲ့ခါမှာဆိုရင်တော့ကျွန်တော်ဘယ်လောက်ပဲတုံးထည့်တယ်ထည့်တယ်ဘယ်လောက်ပဲတုံးတွေကိုညီမဟုတ်ပြီဗျာအလိုမျိုးမိုးပြန်နေအောင်ချောမွတ်နေအောင်တက်ပလေးစီပေါ့နော်ဒါတွေကိုတွားပြီးတော့မတည်ဘူးဆိုရင်ဒါတွေကိုမလေးလာဘူးဒါတွေကိုလည်းပတ်သက်ပြီးတော့အမကိုအတွက်အရင်နေ့မရှိဘူးဆိုရင်ကျွန်တော်တို့ဒီမှာဟိုဆွဲရတဲ့ခါမှာဗျာတုံးနေရပုံနေရကြွရရပြီးတော့မရှိတာမျိုးဒါပုံနေပြက်ကက်နေတာမျိုးဖြစ်တတ်တယ်ပေါ့နော်ဝေးတော့ကျွန်တော်နံပါတ်1မျိုးစားပေါ့ဟုတ်ကဲ့နောက်တစ်ခုကကျွန်တော်ဒီမှာအဲ့တော့နံပါတ်2အမျိုးစားကိုနံပါတ်1ကကျွန်တော်ဒီမှာတခုရှိသေးတယ်ကျွန်တော်ပုံတစ်ပြောင်းကျွန်တော်တို့ sorry နံပါတ်1ကကျွန်တော်ဒီပုံပေါ့နော်ဟောကျွန်တော်နောက်တစ်ခုနံပါတ်2ကကျွန်တော်တို့ဒီမှာအဲ့တော့ mid tone များတဲ့ပုံပေါ့နော်ကျွန်တော် mid tone များတဲ့ပုံဆိုရင်ကျွန်တော်ကဒီမှာအဲ့တော့ဒီကောင်လေးတတ်မှတ်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာ mid tone တွေကအဲ့တော့ကျွန်တော်ဒီမှာတစ်ချက်လေးဆွဲပြမယ်ပေါ့နော်ဟောဒီမှာဆိုကျွန်တော်တို့က highlight နဲ့ကျွန်တော်တို့ဒီမှာ mid tone ကခုနကလို့ကျွန်တော်တို့ဒီ highlight ကအရင်ကြီးဗျာကျွန်တော်တို့ဒီအကုန်လုံးရှောက်ပါမယ်ကျွန်တော် highlight ဆိုရင်ကျွန်တော်ဒီနားလေးတို့တန်းသွားတယ်ဒီမှာဆိုရင် highlight ဆိုရင်ကျွန်တော်ဒီမှာဖြစ်သွားတယ်ဗျာအဲ့တော့ highlight ကဒီမှာဖြစ်သွားတယ်ဒီမှာဖြစ်သွားတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်သူ့ရဲ့ high ပတ်သက်ပြီးတော့ highlight တွေကဒီလားလောက်ပဲပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာဆိုရင်တော့ mid tone ကိုကြည့်လိုက်ကျွန်တော်ဒီမှာဆိုရင် area တစ်ခုလုံးကကျွန်တော်မှာ mid tone အဲ့တော့ core shadow ဒီရှိရတဲ့နေရာဆိုရင်ဒီနားဆိုရင်သူ့ရဲ့ core shadow ကဗျာကျွန်တော်တို့ဒီမှာ mid tone ရအောင်ပဲအော်အရင်ကျွန်တော်တို့ဒီ duck ဖြစ်တဲ့ဘက်ကိုသွားတာမဟုတ်ဘူးဗျာအဲ့တော့ပြီးသွားကျွန်တော်တို့မှာဒါဆိုကျွန်တော်မှာ mid tone နေတာပြန်နှံ core shadow ရှိရတဲ့နေရာဒီနားဆိုရင်ကျွန်တော် core shadow ကလည်းကျွန်တော် mid tone အောင်နဲ့သွားပြီးတော့ထပ်တူကြရတယ်ပေါ့နော်ဒီကကျွန်တော်ဒီမှာဆိုရင်လည်းကျွန်တော်တို့ဒီမှာ mid tone အောင်ပြီးသွားကျွန်တော်တို့မှာ mid tone ဒါပေမဲ့ဒီမှာကျွန်တော်တို့ဒီ core shadow လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီ mid tone အောင်
ဖြစ်တဲ့ဘက်ကိုသွားတယ်ပြီးတော့ကျွန်တော်ဒီမှာဆိုရင်အဲ့တော့ကျွန်တော်ဒီမှာ call shadow နဲ့ကျွန်တော်ဒီမှာ mid tone နဲ့ဒါမျိုးပေါ့เนาะအဲ့တော့ဒီလိုကောင်းနေကြတော့ကျွန်တော်ဒီ mid tone နဲ့အရင်များရပုံကြည့်ရအောင်ဗျာကျွန်တော်ဒီမှာအလင်းနဲ့ကျွန်တော်ဒီ mid tone နဲ့ဆိုရင်ခဏကပုံကားဗျာတအားဖြူပွဲနေရပေါ့ဒီမှာဆိုရင်တအားမဖြူပွဲတော့ဘူးဒီ highlight တွေကနည်းဝပြီးတော့ကျွန်တော်ဒီ mid tone တွေကအရင်များဝရပေါ့เนาะဒါဆိုရင်ကျွန်တော်ဒီမှာဒီပုံကားတော့ဒုတိယမျိုးစားဖြစ်တယ်ကျွန်တော်ဒီ mid tone ရအောင်များတဲ့ပုံလို့ကျွန်တော်သတ်မှတ်လို့ရပါတယ်ပေါ့เนาะအဲ့တော့ဒါကတော့ပုံမျိုးစား2မျိုးပေါ့เนาะအဲ့တော့ကျွန်တော်တို့က legend တဲ့ခါမှာဆိုရင်တော့ကျွန်တော်ပြတဲ့ဟာကိုလည်း legend ပေါ့ဒါပေမဲ့ကျွန်တော်ဒီနောက်ပိုင်း found တွေအကုန်စုံသွားပြီး found တွေအကုန်လုံးရသွားပြီဆိုရင်ကျွန်တော်တို့ဒီလိုပုံတွေပေါင်းပြီးတော့ကိုကဒီအဲ့တော့ highlight မှာ highlight ပေါ့ sorry ဒီမှာကျွန်တော်တို့ဒီနံပါတ်မျိုးနံပါတ်1မျိုးစားဖြစ်တဲ့ကျွန်တော်တို့ဒီ height တုံးမှာအားနေလာဒါမှမဟုတ်ကျွန်တော်တို့ဒီ mid tone တွေမှာအဲ့တော့ cross hatching တွေ shading တွေအားနေတာမျိုးပေါ့နော်ကိုကကိုဟိုတော့တိမယ်ပေါ့နော်ကျွန်တော်ကတော့တင်ပေးတာပဲရှိတယ်အဲ့တော့ကိုကကိုတော့ကိုကကိုကိုယ်တိုင်အများကြီးတိမှာဖြစ်တဲ့အတွက်အဲ့တော့ထပ်ပြီးတော့အဲ့လိုမျိုးအများကြီးလေ့ကျင့်လို့ရတယ်ပေါ့နော်အကဲကိုကဒီ mid tone နဲ့ပတ်သက်ပြီးတော့အားနေတယ် mid tone တွေထဲခါမှာအခက်ခဲတွေဖြစ်နေတယ် mid tone တွေမညီဘူးတောင်းရောင်တွေက mid tone ရောင်မရဘူးဖြော့နေတာပို့ပြီးတော့မဲသွားတာမျိုးတွေဖြစ်သွားတယ်ဆိုရင်လည်းအဲ့လို mid tone များတဲ့ပုံတွေကိုရွေးချယ်ပြီးတော့လေ့ကျင့်လို့ရပါတယ်အဲ့တော့ဒီဟိုခဲပြီအတွက်ပေါ့ဆိုကျွန်တော်ဒီ portrait ဆွဲတက်ချင်တာဆွဲတက်ချင်တာပဲဒါပေမဲ့ကျွန်တော်ဒီ basic ကိုလုံးဝပိုင်ရံသွားပြီဆိုရင်ဗျာ basic နဲ့ပတ်သက်ပြီးတော့အများကြီးလေ့ကျင့်ထားတယ်အများကြီးသိထားတယ်ဆိုရင် portrait ကကျွန်တော်ပြောတယ်အဲ့လောက်ဒီမခတ်ဘူးဒါကျွန်တော်နောက်ပိုင်းကျရင်ကျွန်တော်စကားကျွန်တော်တလုံးပြောလိုက်တယ်မှာလည်းကူပြောတာမဟုတ်ကျွန်တော်တို့လက်တွေ့ဒီဆွဲလာတဲ့အချိန်တွေဆွဲလာတဲ့ဒီအတွေ့အကြုံတွေရကျွန်တော်ဒီ portrait ကအခြေခံရပြီဆိုရင် portrait ကအဲ့လောက်ဒီမခတ်ဘူးဆိုတာကအဲ့ဒီအပိုင်းမှာဒီအခြေခံနဲ့ပတ်သက်ပြီးတော့အများကြီးလဲသွားပြီဆိုရင် post rate ကဆွဲရလွယ်တယ်အဲ့တော့နောက်ပိုင်းကျကျွန်တော်ဗီဒီယိုတင်းထဲမှာဗီဒီယိုတွေမှာကြည့်ပါကျွန်တော်အဲ့ဒီမှာတင်းတင်းထဲမှာတက်တည်ပြသွားလိမ့်မယ်ပေါ့နော်အဲ့တော့ basic ရပြီဆို post rate ဘယ်လောက်ထိလွယ်လဲဆိုတာပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ဒီမှာ number 3မျိုးစားဖြစ်တယ်ကျွန်တော်ဒီ depth 3ရမ်းများတဲ့ပုံပေါ့နော် okay အဲ့တော့ကျွန်တော် depth 3ရမ်းများတဲ့ပုံဆိုရင်တော့ကျွန်တော်တို့ဒီမှာဒီကောင်ပေါ့နော် oh sorry ဒီကောင်ပေါ့ဟောဒီကောင်ကျွန်တော်ဒီကောင်ကျွန်တော်တို့မှာကြည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာကတော့ကျွန်တော်တို့ဒီ depth များလဲဆိုပြီဗျာကျွန်တော်တို့ဒီဒီကောင်နဲ့ဒီကောင်နဲ့နှစ်ခုပေါ့နော်ဒီကောင်အရင်ဆုံးပြလိုက်ပါမယ်အော်ကျွန်တော်ဒီမှာကကျွန်တော်ဒီ deck တုံးပေါ့နော်တုံးအရှင်းနေအဲ့တော့နံပါတ်989ဖြစ်တဲ့တုံးရောင်နေအရင်များရဆိုပေမဲ့အဲ့တော့ကျွန်တော်ဒီမှာကအဲကျွန်တော်တို့ဒီမှာအလင်းကတော့ပါဘာနေရပေါ့နော်အဲ့တော့ deck တုံးဆိုပြီးတော့လုံးဝမှောင်မဲနေတဲ့ပုံစံလည်းမဟုတ်ဘူးဗျာအလင်းရောင်ပါတယ်ဒါပေမဲ့ကျွန်တော်အလင်းရောင်ကတအားကြီးကျွန်တော်တို့ဒီမှာအဲ့တော့များ area မများဘူးအဲ့တော့ပုံရဲ့ percentage နဲ့ဆိုရင်ဗျာအဲ့တော့ကျွန်တော်ဒီ deck တုံးရှိရတဲ့က 70% အလင်းက 13% ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်အဲ့လိုပါတဲ့ပုံတွေကြောင့်ကျွန်တော်ဒီမှာအဲ့တော့ deckဒီဖြစ်တဲ့ဘက်ကိုသွားတဲ့ပုံလေးလို့သတ်မှတ်လို့ရတယ်ပေါ့နော်ဒီပုံစံကျွန်တော်တို့မှာကြည့်လိုက်အဲ့တော့ deck 3ရှိရမယ်နေတယ်ကျွန်တော်ဒီမှာ mid ကလည်း mid 3အရောင်ကဗျာကျွန်တော်ဒီနားမှာရှိရယ်ပေါ့နော်သူ့ရဲ့ highlight ကကျွန်တော်ဒီပုံမှာရှိရယ်ဗျာအဲ့တော့အလင်းကသူကထိုးထားတာကကျွန်တော်ဒီနားလောက်ကနေပြီးတော့ထိုးပြီးတော့ယူထားရယ်ဗျာဒါဆိုကျွန်တော်တို့ highlight ကဒီပုံမှာပြီးတော့ကျွန်တော်မှာ mid တုံးဒီမှာ deck ရဲ့ area ကိုကြည့်လိုက်ဒီ cylinder မှာဆိုရင်အများကြီးပဲပြီးတော့ကျွန်တော်ဒီမှာဆိုရင်လည်းအဲ့တော့ကျွန်တော်ဒီမှာကုပါတုံးမှာဆိုရင်လည်းကျွန်တော်ဒီမှာ highlight ပြီးတော့ကျွန်တော်ဒီမှာအဲ့တော့ဒါဆိုရင် mid ဒါဆိုရင်ကျွန်တော် deck ဒါဆိုရင် core cast ဟုတ်ပြီနော် sorry cast shadow ဒီမှာ core shadow ရှိရမယ်နေရအော်ကျွန်တော်တို့မှာကြည့်လိုက်ဒီမျက်နှာပြင်သုံးခုမှာဆိုရင်ဗျာသူ့ရဲ့ mic နဲ့ကျွန်တော်တို့ဒီ deck နဲ့အရင်များတယ်ပေါ့နော်အော်အဓိကကတော့ဒီ deck တုံးများတဲ့ပုံစံမျိုးကျွန်တော်တို့ဒီ mic နဲ့ deck နဲ့တွဲနေတာပေါ့နော်အဲ့တော့ဘယ်ပုံမှန်ဖြစ်ဗျာကျွန်တော်တို့ဒီတုံး3မျိုးကတော့ပါတယ်အဲ့တော့နည်းအောင်များရပဲကွာဗျာဒီဟာအော်ကျွန်တော်တို့ဒီခုနကဒီ height တုံးနဲ့အရင်များတဲ့ပုံဆိုရင်ဗျာကျွန်တော်အလင်းအောင်အရင်များတဲ့ပုံဆိုရင်ကျွန်တော်တို့ဒီ mic နဲ့ကျွန်တော်တို့ mic တုံးနဲ့ကျွန်တော်တို့ဒီအလင်းအောင် highlight တွေနဲ့ပြန်ပြီးတော့ပြန်တွဲသွားတယ်တုံးဖြော့ရင်ပြန်တွဲသွားတယ်အဲဒီလိုနှစ်ခုတွဲတယ်ပြန်နောက်တစ်ခုကကျွန်တော်တို့ဒီမစ်တုံများတဲ့ပုံပဲမစ်တုံများတဲ့ပုံဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့မစ်တုံနဲ့မစ်တုံများပြီးတော့ highlight ကနေသွားတယ် highlight ပြန်လျှော့သွားတယ်အဲ့တော့ duck တုံဆိုရင်လည်း duck နဲ့ကျွန်တော်တို့ဒီမစ်တုံနဲ့ပြန်ပြီးတော့တွဲသွားတယ်ပေါ့နော်ပြန်နောက်တစ်ခုကျတော့ကျွန်တော် highlight ကပါတော့ပါတယ်ဒါပေမဲ့ percentage ရဆိုရင်ရန်နေပါတယ်နောက်တစ်ခုကကျွန်တော်ဒီမှာဆက်လုံးဆိုရင်ကျွန်တော်တို့ဒီမှာတော့ကျွန်တော် highlight ရှိမယ်အဲ့တော့ core shadow ပြီးတော့ကျွန်တော်ဒီမှာ sorry ဒါဆိုရင်ကျွန်တော်ဒီမှာ shadow ပြီးတော့ကျွန်တော်ဒီမှာအဲ့တော့ cast shadow ရှိရမယ်နော်အဲ့ဒါဆိုကျွန်တော်တို့ဒီ mid နဲ့ကျွန်တော်တို့ဒီမှာအဲ့တော့ core shadow နဲ့ပြန်တွဲသွားရပါဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီပုံဆိုရင်လည်းဒီမှာဆိုရင်ကျွန်တော်အဲ့တော့ core shadow ပြီးတော့ကျွန်တော်ဒီမှာဆိုရင်အဲ့တော့ mic ကပြန်ဝင်သွားမယ်ဒါဆိုရင်ကျွန်တော် highlight ဖြစ်သွားမယ်အဲ့တော့ဒီမှာ shadow ဖြစ်သွားမယ်အဲ့တော့ဒီမှာ cut shadow ဖြစ်သွားမယ်ပေါ့နော်အဲ့တော့ပြီးတော့ကျွန်တော်ဒီမှာကြည့်လိုက်အဲ့တော့ပုံတိုင်းမှာကျွန်တော် refresh highlight ပါတယ်ကျွန်တော်ဒီမှာဆိုရင်ဗျာကျွန်တော်ဒီမှာလည်းအလင်းပြန်နေလို့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ refresh highlight ကကျွန်တော်ဒီနားမှာရှိရယ်ဒီပုံမှာဆိုရင်လည်းကျွန်တော် refresh highlight ဒီနားမှာရှိရယ်တော့ဒီပုံမှာဆိုရင်လည်းကျွန်တော်တို့ဒီမှာ reflex highlight ကကျွန်တော်ဒီနားမှာရှိရပါတော့เนาะအော်ကျွန်တော်ဒီပုံတိုင်းပုံတိုင်းမှာဒါကကျွန်တော်ဒီအပိုင်းတင်မှာပြောထားတဲ့၅ချက်ပေါ့เนาะအဲ့တော့၅ချက်ကတော့ပုံတိုင်းပုံတိုင်းမှာပြန်ပြီးတော့ရှိနေပါတယ်ဒါကကျွန်တော်ဒီပုံနဲ့ပတ်သက်ပြီးသုံးမျိုးရပြီပေါ့เนาะ okay နောက်တစ်ခုကကျွန်တော်အလင်းမောင်ညီရပေါ့เนาะအဲ့တော့အလင်းမောင်ညီရတုံးတုံးဟုဆိုလဲပါတယ်ပုံဒါမျိုးကိုကျွန်တော်ထပ်ပြီးတော့ပြပေးပါမယ် okay ကျွန်တော်ဒီမှာဆောင်းဆင်းတော့ကျွန်တော်ဒီမှာဒီကောင်လေးပေါ့เนาะ okay တော့ကျွန်တော်ဒီကောင်ဆိုရင် sorry ဒီကောင်ကနည်းနည်းဟိုပါဖြစ်တယ်ဒီကောင်ကို sorry ဒီပုံလေးပါကျွန်တော်လည်းမှားသွားလို့အော်ကျွန်တော်ဒီကောင်လေးပါနော်ဒီကောင်ဆိုကျွန်တော်တို့ဒီမှာအလင်းမောင်၃ခုလုံးပါရပါတော့အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဗျာကျွန်တော်တို့ကဒီမှာဒါဆိုကျွန်တော်တို့ဒီမှာအဲ့တော့ highlight တော့ကျွန်တော် highlight area ကိုအရင်ဆုံးရှာပြမယ် highlight area တစ်ချက်နှစ်ချက်သုံးချက် highlight area ကိုကြည့် highlight area ကိုကြည့်လိုက် highlight area ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ mid tone area ပါတယ်ညီရဗျာ mid tone area ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ deck tone area ကျွန်တော်တို့ဒီမှာဒီမှာပါတယ်ပြီးတော့ကျွန်တော်ဒီနားမှာပါတယ်ပြီးတော့ကျွန်တော်ဒီမှာဒီဘက်မှာပါတယ်ဒီမှာပါတယ်ဗျာ
အော်တောက်တောင် area ပါတယ်ဒါမှမဟုတ်ဆိုကျွန်တော်ဒီပုံမျိုးဆိုကျွန်တော်တို့ကဒီအလင်းမောက်ညီတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာဆိုရင်တော့နည်းနည်းလေးအလင်းက600ခန်းလောက်ပါပြီးတော့အမှောင်ကနည်းနည်း40ခန်းလောက်ပါတယ်ပေါ့နော်အော်အလင်းမောက်တော့ညီပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ300000ကအလင်းမောက်ညီတဲ့ကောင်တွေမှာဆိုရင်ကျွန်တော်3က3ခုစလုံးအကုန်လုံးရောပြီးပါနေဗျအဲ့တော့ဒီ high core အဲ့တော့ mid core ကျွန်တော်ဒီ deck core ပေါ့အဲ့ဒီ3ခုလုံးပြန်ပြီးတော့ရောပြီးတော့ပါနေဒါမျိုးဆိုရင်တော့ကျွန်တော်နံပါတ်4ပုံမျိုးစားမှာထည့်လို့ရတယ်ပေါ့နော်โอเคနောက်တစ်ခုကကျွန်တော်ဒီမှာထပ်ပြီးတော့ပြပေးပါအောင်မအဲ့တော့ကျွန်တော်ဘူးသူရရအောင်ပြပြနေအောင်ပြပြနေအောင်ပုံနဲ့ပတ်သက်ပြီးတော့တွေးရမယ့်အချက်တွေရောပေါ့နော်။ Okay ကျွန်တော်ဒီပုံဒီပုံဆိုရင်ကျွန်တော်ဒီမှာအဲ့တော့အလင်းမောင်ညီရေပေါ့နော်။ဟောဒါဆိုရင်ကျွန်တော်ဒီမှာအဲသူ့ရဲ့အလင်းမောင်ပါတော်တဲ့နေရာတွေကအကုန်လုံးညီမြရတယ်ပေါ့။ဒါဆိုရင်ကျွန်တော်ဒီမှာအဲ့တော့ကျွန်တော်ဒီလုံးဝ highlight မဟုတ်ဘူးဗျာ။ highlight မဟုတ်ဘဲကျွန်တော်ဒီ mix နဲ့အဲကျွန်တော်တို့ဒီမှာအဲ့တော့ duck နဲ့ပြန်ပြီးရောသွားတယ်။ဒါဆိုရင်ကျွန်တော်ဒီမှာဒီနားမှာဆိုကျွန်တော် highlight ဖြစ်သွားမယ်။ဒါဆိုကျွန်တော်ဒီမှာဒီနားမှာဆိုကျွန်တော် highlight ပုံစံဖြစ်သွားမယ်။အဲ့တော့ဒီမှာ core shape လို့ဖြစ်သွားမယ်။ shape အပေါ်ကသူ့ကအလင်းကလည်းအပေါ်ကနေထိုးထားဖြစ်တဲ့အတွက်အရေးကအောက်မှာပြန်ကတ်နော်နောက်တစ်ခုကကျွန်တော်ဒီမှာဆိုရင်အဲ့တော့ဒီမှာအဲ့တော့ဒီဒီနာမှာကျွန်တော် core shape လို့ဖြစ်သွားမယ်အဲ့တော့ mid tone ဖြစ်သွားမယ် highlight ဖြစ်သွားမယ်ဒါဆိုရင် shadow ဒီမှာ cast shadow ဖြစ်သွားမယ်ပေါ့နော်ဒီကောင်ဆိုရင်ကျွန်တော်ဒီမှာအလင်းမောင်ကျွန်တော်ညီရယ်ပေါ့နော်အဲ့တော့ကျွန်တော်ဒီပုံနေအဲ့တော့ဒါတော့ကျွန်တော်ဒီပုံနဲ့ပတ်သက်ပြီးတော့ပုံမျိုးစားကျွန်တော်၄မျိုးရှိတယ်အဲ့တော့၄မျိုးမှာကျွန်တော်တို့ကအများအလင်းမျိုးစုံကိုကျွန်တော်စုံနေအောင်စုံကြည့်ပြီးတော့ရောသမဖွေပြီးတော့အကုန်လုံးလေ့ကျင့်ပါပါတော့အရင်ဆုံးကကျွန်တော်တို့တစ်ခုချင်းလာမယ်ပြီးတော့နှစ်ခုပေါင်းသုံးခုပေါင်းဒါမျိုးတွေအများကြီးလာမယ်ပေါ့နော်โอเคဒါတော့ကျွန်တော်တို့ဒီပထမဆုံးပိုင်းဖြစ်တဲ့ကျွန်တော်တို့ဒီပုံနေနဲ့ပတ်သက်ပြီးတော့မျိုးစားโอเคနောက်တစ်ခုကကျွန်တော်ဒုတိယအပိုင်းကကျွန်တော်ဒီမှာပုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာဘယ်လိုသွားရမလဲဆိုရင်ပုံတွေကိုကျွန်တော်တို့ကစာရွက်ဆိုင်ကိုကျွန်တော်ဘယ်လိုမျိုး crop မလဲပြီးတော့ကျွန်တော်ပုံတွေကကျွန်တော်တို့ဒီကိုကပုံပုံကိုရှာရတဲ့ခါမှာအဲ့ပုံကကျွန်တော်အချိုးမကျဘူးကျွန်တော်နေရာလွဲရင်အခုမှဆိုကျွန်တော်ဒီကောင်ပဲကြည့်လိုက်ဒီကောင်ကျွန်တော်တို့ဒီမှာအဲ့တော့ပုံကကျွန်တော်တို့ဒီမှာညာဘက်ကိုရောက်နေရပါတော့ကျွန်တော် frame ကကျွန်တော်တို့ဒီအလဲကောင်မကျဘူးကျွန်တော်ဒီတပုံဆိုင်ကကျွန်တော်အလဲကောင်မကျဘူးဒါမျိုးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးပြန်ပြီးတော့ကျွန်တော်တို့ဒီ crop လုပ်ရမလဲအဲ့ကိုယ့်ရဲ့စာရွက်ဆိုင်နဲ့ကျွန်တော်ဘယ်လိုမျိုးအံ့ဝင်ငွေညာဖြစ်အောင်ကျွန်တော် crop ရမလဲဆိုတာကိုကျွန်တော်ဒီမှာတခါတည်းပြပြပေးမယ်ပေါ့နော်โอเคကျွန်တော်ဒီမှာအရင်ဆုံးကကျော်ဒါတော့ phone ရဲ့ setting ထဲမှာလည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ phone ရဲ့ setting ထဲကဘယ် phone ဆိုကျွန်တော်ပါတယ် edit store ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ကပုံအလဲဆွဲမယ်ဆိုရင်ပြကျွန်တော်ဒီမှာ crop ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီ A4 စာရွက်ဆိုင်တို့ကျွန်တော်အခုသုံးနေတဲ့ Harrison ကျွန်တော်တို့ site တို့ဒါမျိုးကျွန်တော်80နှစ်ပေါ့နော်80လမ်းမှ80လမ်းမှရှိရဲ9လမ်းမှ9လမ်းမှ10လမ်းမှရှိရဲအဲ့ကောင်တွေ site တွေကကျွန်တော်တို့ဒီမှာဒီမှာဆိုရင်ကျွန်တော်တို့မှာ ratio တွေရှိရပါတော့เนาะကျွန်တော်တို့ဒီမှာဆိုရင် 1:1 3:4:3:6:9:9:63 ပေါ့เนาะ 2:3:3:2 ဒါမျိုးတွေအများကြီးရှိရပါတော့โอเคကျွန်တော်တို့ကအဲ့မှာကျွန်တော်တို့ဘယ်ဆိုင်ပြန်ပြီး crop မယ်ဆိုရင်ကျွန်တော်ကဒီမှာ 4:3 ဆိုတဲ့ကျွန်တော်ဒီအချိုးနဲ့ပြန်ပြီးတော့ crop ပြရမှာဖြစ်ပါတယ်အဲ့တော့ DR ကို crop ပြီးတော့ကျွန်တော်ဒီမှာတောင်းကနေပြီးတော့ထောက်ဆွဲမယ်ပြီးတော့ကျွန်တော်ဒီမှာအဲ့တော့ကျွန်တော်တို့ကဒီအောက်ဘက်ကိုရကျင်တာဒါအပေါ်ဘက်ကိုရကျင်တာဒါမျိုးပေါ့เนาะဒီမျိုးဖြတ်လိုက်လို့လည်းရတယ်ဒါဆိုကျွန်တော်တို့ဒီမှာပုံကကျွန်တော်တို့ဒီအလဲကောင် frame တက်တက်ကိုကြာသွားပြီဗျာဟမ်ဒါကျွန်တော်ပုံကအလဲကောင်တက်တက်ကိုချလိုက်ဒါပေမဲ့ကျွန်တော်တို့ဒီမှာဆိုရင်ပုံကကျွန်တော်အောက်ခြေပါအောင်ဟုတ်ကဲ့ကျွန်တော်တို့ကအောက်ခြေပါပါအောင်ဆိုနေဆိုရင်အဲ့4 ratio 3ရဲ့ဘောင်းမှာဖြစ်တဲ့3 ratio 4ကိုလှည့်လိုက်ဒါဆိုကျွန်တော်ပုံကအထောင်ပြတ်သွားပြီဒါဆိုကျွန်တော်တို့ဒီမှာ frame ရဲ့အလဲကောင်တက်တက်ကိုတချလိုက်ပါတော့ပြီးတော့ကျွန်တော်အမှန်ရှိပြီးတော့ save လိုက်ရင်ရပြီပေါ့ဒါဆိုကျွန်တော်ဒီမှာပုံကကျွန်တော်တို့အလဲကောင်တက်တက်ကိုသွားပြီးတော့ကြပြီပေါ့နော်ဒါမှကျွန်တော်တို့ဒီ position ကျွန်တော်တို့မှန်တယ်လို့ပြောလို့ရတယ်ပေါ့နော်နောက်ကိုအနံကကျွန်တော်တို့ position ရကျွန်တော်ဒါတပုံသဘောရဆိုရင်မှကျွန်တော်တို့ဒီမှာ root တက်ကဲကျွန်တော်ဒီညာဘက်ကျွန်တော်ဒီ line ပုံသွားပြီးတော့တင်တိုင်းပုံဖြစ်နေပေါ့နော်ကျွန်တော်တို့ကဆွဲတဲ့ခါမှာပကြီးရဲ့သဘောကများသောအားဖြင့်ဒီ subject ကိုဗျာကျွန်တော်ဒီ stay line မှာဆိုရင် subject ကိုကျွန်တော်ဒီ frame ရဲ့ align ကောင်တက်တက်ကိုယူပြီးတော့ထားတာများတယ်ဗျာအဲဒါကြောင့်မို့ကျွန်တော်တို့ကအခုဆွဲတဲ့ခါမှာဆိုရင်အကဲကျွန်တော် crow sit လိုက်တဲ့ပုံကိုဆွဲကျင်တဲ့ပုံကအဲ့လိုအလဲကောင်မကြောက်ဘူးဆိုရင်ကျွန်တော်ပြောတဲ့အချိုးရင်းနဲ့ပြန်ပြီးတော့ crop လုပ်ရအောင်ဆိုတော့ကျွန်တော်ဒီကောင်ဒီမှာဆိုရင်လည်းကျွန်တော်အလဲဆွဲနေတယ်ဗျာလဲဆွဲနေကျွန်တော်မှာ crop မယ်ပြီးတော့ကျွန်တော် 3:4 တောင်းဝင်ကျွန်တော် 4:3 အလဲဆွဲရင်အဲဒါမျိုးဆိုကျွန်တော်တို့မှာ frame အလဲကောင်ကြောက်သွားပြီပေါ့နော်အဲဒါမျိုးပေါ့နော်ဒါမျိုးဆိုကျွန်တော်တို့မှာအလဲကောင်တွေကြောက်သွားပြီပုံကခဏကလိုမျိုး site အကြီးတွေနေရာ area ကြီးတွေရှောက်ပြီးတော့လွတ်မနေတော့ဘူးဗျာနေရာ area ကကျွန်တော်စာရွက်ဆိုင်နဲ့ quality ဖြစ်သွားလိမ့်မယ်အဲဒီကဆိုကျွန်တော်တို့မှာဒါကို save လုပ်ပြီးတော့အမှန်ချလိုက်ပြီဆိုရင်ကျွန်တော်တို့အဲ့ပုံကလုံဝကိုကျွန်တော်တို့ဒီအချိုးကျကျလေးပြန်ပြီးထွက်လာလိမ့်မယ်ပေါ့နော်ဒါတော့ကျွန်တော်ပုံနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ crop ကြမယ့်ပုံစံပေါ့အဲ့တော့ဒါကကိုဆွဲမဲ့ပုံကြီးကိုကလည်းဘယ်ညာတင်ဆွဲတာဆိုရင်လည်းပြဿနာမရှိဘူးရတယ်ဘယ်ပုံဆိုဆွဲလို့ရတယ်ဒါပေမဲ့ဒီကောင်ဆိုရင်ကျွန်တော်အချိုးစားမကြောက်စာရွက်ထက်ကလိုစတူရန်လိုမှမရှိတာဟုတ်တယ်မလားအဲ့တော့ကျွန်တော်ကစာရွက်ဆိုင် quality ထားခြင်းလေဆိုရင်ကျွန်တော်ကိုယ်ကပြောသလို 3:4 ဒါမှမဟုတ်ဆိုရင်ကျွန်တော်ဒီမှာ 4:3 နဲ့ပြန်ပြီးတော့ crop ပြရမှာဖြစ်ပါတယ်ဒါကကျွန်တော်ပုံနဲ့ပတ်သက်ပြီးတော့ crop ရပုံစံပြီးတော့ကျွန်တော်ဒီပုံတွေကဒီ object တွေမှာဆိုရင်ကျွန်တော်ဒီ subject တွေကကျွန်တော်ဒီ frame ကအလဲကောင်မှာရှိရမယ်ဆိုတဲ့အကြောင်းကိုကျွန်တော်နည်းနည်းလေးဒါနည်းနည်းအကျဉ်းပေးပြပါပါတော့နောက်ပိုင်းမှာကျွန်တော်ထပ်ပြီးတော့အများကြီးရှင်းပြပေးပါမယ်အဲ့တော့ဒါတော့ကျွန်တော်ဒီလောက်ဆိုရင်တော့ပုံကို crop တယ်မလို့ထင်ပါတယ်ပေါ့နော် 3:4 ဒါမှမဟုတ်ကျွန်တော် 4:3 နဲ့ပြန်ပြီးတော့ crop ပြရမယ်အဲ့တော့ဒီပုံကအကဲပြကျွန်တော်ခုနကလိုဒီ quality ဖြစ်နေတဲ့ဒီကောင်နေဆိုရင်အချိုးကြာများကျွန်တော်ချက်ကြည့်လိုက်ပါတော့နော်အဲ့ဒီကိုနှိပ်ပြီးတော့ကျွန်တော် crop ကိုနှိပ်အဲ့မကြောက်တွေကဒီကောင်နေဆိုကျွန်မကြည့်လိုက် 4:3 နဲ့မှာဆိုရင်ဒီကောင်နေကလည်းမတက်လား frame မှာဆိုရင်မှာဒီကောင်နေအပေါ်နဲ့အောက်တွေလုံးမျိုးကြည့်လားနော်ညှိနေတယ်တွေ့လားနော်အဲ့ကျွန်တော်တို့ကအခုအကြအဲ့လိုညှိသွားတဲ့ပုံညာကျွန်တော်တို့ကဟိုပြန်ပြီးတော့
အကောင်လုံးကိုပါခြင်းနဲ့ဆိုရင်ဗျာအကောင်လုံးပါခြင်းကျွန်တော်တို့ကဒီမှာအဲ့တော့အကောင်လုံးဒီပုံတစ်ခုထဲမှာကျွန်တော်တို့ဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့မှာအဲ့တော့1 wish run နဲ့ကျွန်တော်တို့ဒီမှာ4000အချိုးသာချပြီးတော့ကျွန်တော်တို့ဆွဲလိုက်ပြီဆိုရင်တော့အကောင်လုံးပါဒါမျိုးဆိုရင်ကျွန်တော်တို့ကစာအုပ်ကိုကျွန်တော်တို့ဒီအလဲကောင်မှာကျွန်တော်4000ယူပြီးတော့အဲ့4000အကွက်ထဲမှာအောင်မှာ4000 frame ထဲမှာမှာကျွန်တော်တို့ကဒီကောင်တွေကိုပြန်ပြီးလက်တန်းပြန်ပြီးတော့ချပြအောင်ပေါ့နော်ဒါဆိုရင်တော့အကောင်လုံးပြန်ပါတယ်အဲ့တော့ဒါတော့မဖြစ်နိုင်တဲ့အဆုံးပါပေါ့နော်အဲ့တော့ဖြစ်နိုင်တဲ့ကျွန်တော်တို့ဒီမှာ crop လိုက်တဲ့ချိန်မှာပုံတွေကိုတွားပြီးတော့မညီဘူးပုံတွေညီတာမျိုးမရှိဘူးဆိုရင်ကျွန်တော်တို့ကအဲ့3-4နဲ့ပြန်ပြီးတော့ crop ဒါဆိုရင်ကျွန်တော် size အပြည့်ပေါ့နော်အပြည့်ပြန်ပြီးတော့ရတယ်အကဲအဲ့လိုတွားညီးတဲ့ကောင်တွေပါလာလိုက်ဆိုရင်ငါးကောင်လေးဆိုကျွန်တော်ပြောသလိုဝင်ကပြောလို့4000အဲ1 ratio run နဲ့ပြန်ပြီးတော့ crop မယ်အဲ့ဒီကောင်လေးဆိုရင်မှာချက်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ3-4နဲ့4-3နဲ့ crop လိုက်မယ်ဒါဆိုကျွန်တော်တို့မှကြည့်အဲ့ဒီပုံစံကျွန်တော်မညီဘူးလားကျွန်တော်တို့မှာထက်ကျင်းလို့ရတယ်ဗျာကျွန်တော်ကြီးကြီးဆိုရင်ဆိုရင်ထက်ကျင်းလိုက်အကြီးကြီးဒီမှာဒီလောက်ထိထက်ကျင်းလို့ရတယ်ဒီလောက်ထိပေါ့နော်ဒီလောက်ရကျင်းလို့ရတယ်ဒါကျွန်တော်တို့မှာလုံးဝအကြီးဖြစ်သွားပြီဗျာဒီပုံစံတကယ်သေးကျင်နေဆိုရင်ဗျာပုံပေါ်နေနဲ့လို့ပြန်ပြီးတော့အပြင် area ကိုအောက်ဖက်ဒီ base back area ကိုနည်းနည်းများလေးယူလိုက်အကြရင်ပုံကဆာရွက်ထက်မှာသေးမယ်အဲ့တော့ base back area နည်းနည်းလေးယူတဲ့ခါကျရင်ဆာရွက်ထက်မှာပုံကကြီးမယ်ဒါမျိုးပေါ့နော်အဲ့လိုမျိုးပြန်ပြီးတော့ crop လို့ရတယ်တကယ်နောက်ဆုံးဗျာကျွန်တော်ဒီလိုမျိုးတွားပြီးတော့ဒီလိုတော့ crop လိုက်တဲ့အချိန်မှာဒီလိုတွားညှိနေရပေါ့နော်အဲပုံကအကုန်ပါတော့ဘူးဒီလိုလေးတွားပြီးတော့ညှိနေဆိုရင်လည်းကျွန်တော်တို့ကဒီမှာနောက်ဆုံးကြံပြရအောင်မလုပ်ရမယ်ဆိုရင်ကျွန်တော် run ratio run နဲ့ပြန်ပြီးတော့ကျွန်တော် crop ပြီးတော့အပုံတစ်ခုလုံးကိုကျွန်တော်မှာ4000ခွဲထဲမှာပြန်ထည့်ပြီးတော့ဆွဲရမယ်ဒါမျိုးလုပ်လို့ရတယ်ပေါ့နော်အဲဒါတော့ကျွန်တော်ဒီပုံနဲ့ပတ်သက်ပြီးတော့ crop ရမယ်ပုံစံ position ပေါ့နော်အဲများသောအားဖြင့်ကျွန်တော်တို့ဒီ stay light တွေမှာကကျွန်တော်တို့ဒီနေရာကမျှအောင်ထားရများပါတယ်အဲတော့အလဲကောင်ကိုအဓိကဦးစားပေးပြီးတော့ကျွန်တော် bay back ကိုကျွန်တော်အနည်းငယ်နေရာပြန်ပြီးတော့ချရတယ်ပေါ့နော်ဒီကောင်လေးဆိုရင်ချက်ကြည့်လိုက်ဒီမှာကျတော့ကျွန်တော်ဒီမှာဆိုရင်အလဲကောင်ပါဗျာကျွန်တော်ဒီမှာတုံးကကျွန်တော်ဘယ်နှလုံးတော့ရှိရဆိုရင်ကျွန်တော်ဒီမှာ1နှစ်ဒီမှာတွေ့လာဒါဆိုကျွန်တော်ဒါဆိုရင်ကျွန်တော်ဒီ frame ကကျွန်တော်အလဲကောင် area အလဲကောင် area မှာကျွန်တော်ဒီမှာတုံးက4000တောင်ပြန်ချပြီးတော့ဘေးမှာကျွန်တော်ဒီမှာ2000ပြန်ထည့်ထားတယ်ဒါမျိုးပေါ့နော်အဲ့တော့များသောအားဖြင့်အလဲကောင်မှာထားပြီးတော့ဆွဲရများတယ်အလဲကောင်မှာလည်း position ချရများတယ်ပေါ့နော်အဲ့တော့နောက်ပိုင်းကကျွန်တော်တို့ဒီမှာ rule တွေပါတယ်နဲ့ကျွန်တော်အချိုးတွေထပ်ပြီးရောပြပြတဲ့ခါမှာဆိုတော့ကျွန်တော်တို့ဒီပညာနဲ့ဘယ်နဲ့ဘလို့ပြောင်းပြီးတော့ချလိုက်ရဆိုတော့ကျွန်တော်ဒီမှာပစ္စည်းစစ်လေးနဲ့ကျွန်တော်ပြမယ်ပေါ့နော်ကျွန်တော်မှလည်းဒီဖောင်နဲ့ပတ်သက်ပြီးတော့ပုံတွေရှိပါတယ်အဲ့တော့ကုန်ကျန်းတွေအများကြီးရှိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အိမ်မှာနောက်လက်ဆင့်သင်ခန်းစာတွေမှာကျွန်တော်ထည့်ပြီးပြောပြပါမယ်ကဲတော့ကျွန်တော်တို့ဒီနေ့ကတော့အဲဒါလောက်ထိပေါ့နော်ဒါလောက်ဆိုရင်တော့ကျွန်တော်တို့ဒီအဲ့တော့ပုံနဲ့ပတ်သက်ပြီးတော့အမျိုးအစားတွေနားလည်ပါလိမ့်မယ်နောက်တစ်ခါကျွန်တော်တို့ဒီမှာအဲ့တော့ဖောင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဓာတ်ပုံမျိုးစားတွေပြန်နောက်တစ်ခါကျွန်တော်တို့ဒီမှာပြန်ပြီးတော့ခရော့ရမယ့်ပုံစံတွေပေါ့ဒါမျိုးတွေကိုကျွန်တော်နားလည်မယ်လို့ပြောလင်းပါတယ်ကဲတော့ကျွန်တော်တို့ဒီဗီဒီယိုလေးကတော့ဒီလောက်ထိပဲပေါ့နော်အဲ့တော့ဗီဒီယိုကြည့်ပြီးတော့ကျွန်တော်တို့ဒီကုတ်အတွက်အတိတ်တစ်ခုရပါဆိုရင်ကျွန်တော်ကြည့်နေပါတယ်။ဘာကြောင့်လဲဆိုရင်တော့ကျွန်တော်တို့ဒီမှာအခုစပြီးတော့ဆွဲတဲ့ခါကျရင်ဗျာရေကောင်းလေးကိုတိနေမှာအဆင်ပြေမယ်။ပုံကကိုကဘလို့နေရာမှာတတ်ချမှာလဲ။ဟောကိုကဗျာကျွန်တော်အခုပြရတဲ့ပုံကိုမဆွဲချင်ဘူးတခြားပုံဆွဲချင်တယ်ဆိုတော့တခြားတွက်ရှာရပါတော့။ရှာပြီးတော့အဲ့ပုံကအချိုးမကြောက်ဘူးကျွန်တော်တို့ဒီအလဲကောင်မရှိဘူး frame မကြောက်ဘူးဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ပြောပြီးတော့ crop ပြီးတော့ပြန်ပြီးတော့ဆွဲလို့ရတယ်ဗျာဒါကကျွန်တော်တို့ဒီကျွန်တော်အခုပြောထားရဲဆိုတာကကျွန်တော်ရဲ့ပြပြတဲ့ပုံပြင်ဗျာနောက်တစ်ကျွန်တော်ပုံနေအများကြီးကိုယ့်အကူပြန်ပြီးတော့ဆွဲတောင်းအောင်ပြပြဖြစ်ပါတယ်ကဲတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုစောင့်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့နောက်ထပ်ကျွန်တော် lesson video မှာပုံတွေစပြီးတော့ဆွဲရင်းနဲ့ပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ